တော့ဒါလည်းဘူးနေဘူးပလာဘွားခုဖို့တကလည်းအဝဲတိအောဖက်တာခေးဘွားတကကနေနော်တော့ဘွားတကကိုဝဲအမီလဲစော်ဘာဘာဦးတော့အတကုတ်တဖာဘာတာဆက်ခလည်းဟုတ်ဘူးလဲအမတီတိုက်တဲထော်တဲလို့တော့မာတီဘွားကညောလဲတာတဲထော်တဲလို့အပူတော့တော့ဘွားကောမူကိုပူးထော်တော့ခေးဝဲဒီတော့အကမတာလဲအောဒီအလူလာဦးဝဲအတုတော့ဘာသာတော့စောပိလစီဆဲအောတော့စီဝဲတာဘာဒူးတလဲရကဘာပလာနေသူလဲဘာယူလာဖိုးအစောပါရဒီတင်ညာဝဲလဲဘာလူတာခုတဖာနေလဲအတကီောခုတော့ဟီလောကွီအော်လောတော့ရှင်တော်ဝဲလဲအလောပစုအဖောကိုဖဲမှုတော့အမမဲလောကလူစုအိုတော့စီဝဲတာမွန်သူတမပွားအတော်လူတူဟာဤလောတနောတမီတကြီးရဒီလဲမုတနီယဘတာအမီလဲအခုလောတမီမအပူလောဘာလူတာအခုတဖာတော့ဘွားသူကေးတပ်ဘွားတထသထဘွားကောမူခီဤတို့အကခေစောဘာရပါတော့မဟာကူယေရှုတော်တော့ဘဒုဖတ်တုကတုဆက်တာတော့စိပါောဒါလဲဘွားခီကနေမေပါသူတလဲယေကဘပလာသူ့ကိုဖဲလက်တကလဲတော့အဝဲတိဆွေးတာဘာရပါလောမာသတိနေတော့အကတော်ဖဲနေစောပီလာဟိနေယေရှုတော့တော်လောတော့ဘာသူဖိုးတဖာခေထောခုတလူဒါစုတော့ပါထောဝဲလဲအခုတော့ဒုတုထောောလဲဆေးလူတကူတော့စီဝဲတာဘာယူတာအစောပါဦးတော့နေရော